ก็ล่ะมิซ้อแล้วก็จ่อมาจุ๊กก็ตะไบตาแล้วเนี่ยมิจุ๊กล่ะมิโลอ่ะนานเนี่ยล่ะเนี่ยโหเนี่ยมิโลอ่ะนานอ่ะกูด่าล่ะมันน่ะล่ะกูด่าเยซูซัดใหญ่เนี่ยชูไปคลีโอตะจันนี่คลีมากูยากอดีไปผิดล่ะเอ๊ะแล้วก็มาเลดัญญะต้อยเงินน่ะมะล่ะดิล่ะเลดัญญะเลดัญญะหัวกูซั่นหลุมซั่นหลุมพอมะล่ะดิกูกาต่อมาตัดหาเลยลูกกาต่อมากาต่อมากาต่อผุล่ะแกเลยลูก ก็บ่ตัดหาเลดัญญะบ่ผุล่ะคลีเนี่ยหมายว่าเลดัญญะเลดัญญะหัวกูซั่นหลุมซั่นหลุมพอมะล่ะดิกูกาต่อมาตัดหาเลยลูกกาต่อมากาต่อมากาต่อผุล่ะแกเลยลูกกาบ่ตัดหาเลดัญญะบ่ผุล่ะคลีเนี่ยหมายว่าเลดัญญะเลดัญญะหัวกูซั่นหลุมซั่นหลุมพอมะล่ะดิกูกาต่อมาตัดหาเลยลูกกาบ่ตัดหาเลดัญญะบ่ผุล่ะคลีเนี่ยหมายว่าเลดัญญะเลดัญญะหัวกูซั่นหลุมซั่นหลุมพอมะล่ะดิกูกาต่อมาตัดหาเลยลูกกาบ่ตัดหาเลดัญญะบ่
ွေးတွေရောလူကြီးရောတဲတဲချီတဲတွေတခြားလိစားသားစားဒီတရားလက်ကိုတခြားလက်နဲ့မကင်နဲ့မကင်နဲ့ဒါလိုက်ကဲအေးအဲ့လိုကဲမှာဟိုသလားကင်လိုက်တော့တသားလက်ကကြီးတွေဟာတသားလက်ကယောဂဘုံမွားတွေဟာဒီဟာပေါ်ကူးသွားသားပိုက်တဲ့ရောက်သွားတော့ဒါအဲ့ဒါတန်ကောင်တို့ကျမ်းမကြီးဝင်းသွားတာတဖြစ်ခေါ်ပေါ်တာရဲ့ဟုတ်လားနော်ဒီလိုလေးဖြည်းထိုးထုတ်နော်ထိုးထုတ်ပြီးစားမှာကြားလားနော်ဒီလက်ကြီးနဲ့မကင်ရောနော်နောက်ဆိုရင်အစားစားကိုကင်မယ်ဆိုရင်လက်သွားစီလက်အရင်ပြေးစီလက်တန်သွားပြီးဆိုမှကင်ကြားလားကြားနော်ကြားလားတော့ကြာဟောကြာသူအင်းကြီးမရသေးဘူးလားအင်းကြီးပြဲလေးနဲ့နေတယ်ဟိုတော့လာတော့အင်းကြီးပြေးတာမရသေးဘူးလားသူ့အတွက်မရသေးဘူးဟုတ်ကဲ့ကောင်းတယ်ကောင်းတယ်ကလေးကြီးရှယ်ရွေးပြီလားကားတော့ဆက်တော့ကလေးကြီးလားကလေးဆိုင်ကြီးပဲအရင်ရွေးထားတာမရပါဘူးဟိုရှေ့ရပါတယ်ကြီးကြလေးဆွဲလာတာကားဟုတ်တယ်ကြာအဲ့မှာသွားယူသူ့ဟာကြာပြန်ယူလာဖြစ်ဘူးယူလာယူလာဖြစ်ဖြစ်ပြီးတော့ပြောတော့ကျွန်တော်လည်းအဲ့လိုကြာကူကိုအိမ်ဖြတ်ခမ်းတဲ့အိမ်ကြီးရောတိုင်နေပါပြန်ရလာပြီလားမမရဘူးမမရဘူးအေးပြင်းတော့ရင်လာဗာတဲ့ဗာနေဒီမှာလာဝါတယ်ဝါတယ်မမရဘူးပတ်ကြည့်တယ်လာပြန်ပြီးတော့အဲ့နေရာလေးပတ်ကြည့်တယ်ကျိုးတဲ့နေရာရောက်တယ်ခင်ဗျာဘာလုပ်လဲလုပ်ခေါ်ကြတယ်ဟာခေါ်ရဟာရောဘာရှင်နေမှာဖြစ်တယ်ဆေးရတလဘလောက်ဘလောက်လောက်ရလဲဘုံမကြီးပါဘုံကကြီးရတယ်စပန်းရောက်ခလေးရဘယ်နေရာเนี่ยเนี่ยอ๋อตองอ่ะย้อมนี่อ่ะมันเนี่ยแหละครับตองนี่ตาบริตันมาแล้วครับตองเนี่ยดิครับครับสมิลิตรตองอ่ะเนี่ยอัพแต่ได้มั้ยล่ะบองเล่พับได้มั้ยเนาะใช่ละเด็ดเนี่ยล่ะมาละเด็ดเนี่ยพี่มายาล่ะกูสมิลิตรยาล่ะฮะโอเคกูนี่မျိုးกูโดนยับตะตาละเด็ดเนี่ยพี่มาว้างัดดูเลยလာလာကျတော့ဒါကနေယူလာသိနေတယ်လာသိနေတော့ပြန်ပြန်ဥပုံမတိုင်းဒီမတိုင်းဥလက်တင်းညက်ပြီမယ်ဒါလက်တင်းညက်လိုက်မှာသာသာတန့်သွားမှာတန့်သွားပြီးတော့မှာသာသာကျမကြီးကောင်းမှာเนาะဥပုံကတော့ဒါကြလားသာသာလက်သေးလေးကအမြင်နဲ့ဒီလိုလက်တင်းညက်တော့နောက်တစ်ခေါက်လိုက်ဥလက်တင်းညက်လေးယူလာမယ်ဒီလိုရှိရောသာသာလက်သေးလေးကအမြင်နဲ့ကြီးပြီးနေတော့အကြီးကိုသာသာစားမိဆုံးမိလိုက်တဲ့ခါကြလို့ရှိရင်အဖေကကြီးရမင်းမေးတွေကဘယ်ထဲရောက်တော့ဘယ်ထဲရောက်တော့အဲ့ကောင်ပူးနေသားရဲ့အဖေကကိုယ်ရတော့ပဲခင်ဗျာပါရချာကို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 ညာကဝင်လာချစ်ပန်းလာကြည့်ရနော်ကြားလားသူတို့လည်းဒီကားမှာလည်းတော့ပြဇာတ်နဲ့အမြင်နဲ့ကြိုက်ရဟာတော်ပြတ်လာဝဲတယ်လားဟုတ်လားလာဝဲတယ်လားဒီသေးညက်တော့တသားလက်ကလေးလာရေချိုးပြီးတဲ့ခါတိုင်းတော့ရေနေတဲ့တနည်းနှစ်ခါချိုးမှာကြားလားကြားနော်ဟုတ်ကောလာမလားမကုံစားကုံစားမလို့မလို့မလို့တကုံစားအဲဘီဒီဘက်လေးဘီဘက်လေးဘီအဲဒီဘက်လေးနဲ့ကအေးဒီမှာလေတတခေါ်လာရင်လက်သေးညက်တွေအများကြီးယူလာအောင်လို့လိုသေးဆိုကျွန်တော်ခုမှတွေ့ရတယ်
အတင်းညက်စပ်ပြာတီရှူးကလေးကောင်းစို့ကလေးချိမစီပတ်တိုက်တယ်တော့ရစီတော့ရတယ်တော့သမီးတို့သွားတိုက်လိုက်မနေ့ပိုင်းတိုက်ဘူးဘာနဲ့တိုက်လို့ဘာတိုက်မရှိတာကဲသွားလိုက်စီသွားလိုက်တယ်နဲ့ကျွန်တော်အများကြီးလာပို့ရပါမယ်ခရီးသွားလိုက်စီသွားလိုက်တယ်နဲ့မရှိပါဘူးတတဲတဲခါမှမညက်ပါဘူးစပ်ပြလည်းမရှိပါဘူးဟောလာဝရကျတကယ်ချစ်ရတယ်ကျအော်ဒီလားမရှိမရှိတော့ဒီလားနော်နော်လေဒီကျနောက်စင်မင်းစီကလေးလေးကိုရေချိုးပေးပါကလေးလေးကအယုံနဲ့မလားသူကြီးတယ်ဒါကြီးလားပါသူအသားကငကူမဲရလားကြီးအသားလည်းမဲတယ်ကြီးလည်းရှိတယ်အေးဟောမဲကြီးပါနဲ့ဒီအကျောင်းဝင်းမှာသွားဆောခေါ်လို့မရပြီပါဟောသွားဆောရဟာပဲဆိုဒါပဲပြောလို့မရပါဘူးအမေရိကန်သမ္မတအိုဘားမားတော်မှာငငယ်တုန်းကဟိုမှာတော်တဲ့တောင်ထဲမှာရှွန့်တဲလေးထဲမှာနေပြီးတော့ပေတူးစုံနေတဲ့လူတော်အမေရိကန်သမ္မတဖြစ်လာသေးတာပဲဟုတ်လားဒါတို့တမီးတို့လည်းပြောလို့မရဘူးစူးစမ်းရင်ဖြစ်မှာပဲနော်ဒါတော့လောလောဆယ်မှာကိုဘွားချီနေရဒီလိုဆင်းရဲနေရပါမယ်အချိန်ကြရင်အမြင့်မားဆုံးဆိုတဲ့ဟုတ်လားကောင်းကင်တမို့ကျေကိုဆွတ်တဲ့လူကြုံလူကောင်းတွေဖြစ်အောင်ကြိုးစားခွင့်ရှိတယ်ဒီတိုင်းမှာဟောဟိုဒီမိစာဖတ်နေတယ်စာဖတ်နေတဲ့ကလေးတွေဘုဒ္ဓတရားကိုလေ့လာတဲ့ကလေးတွေအတွက်ကအနာဂတ်ဆိုတာအမြဲတမ်းရှိတယ်သံဖတ်ပြန်ဖတ်အိတ်ပြီးတော့၎င်းနေတူငေးမိုင်တဲ့လူတွေတာတယ်အနာဂတ်ဆိုတာမရှိတာနော်ဘာလို့ဒီခြေောက်ကတော့ရှယ်ပဲအနာဒီအရွယ်နဲ့မမရဘူးဘာလို့ဒီလောက်အနာကြီးတွေဖြစ်ခဲ့တာလဲပြောမိကကိုသားကိုဘယ်တော့နာသားမှတော့မသိလိုက်ဘူးဘယ်လောက်ကြီးဆိုင်ထားလဲဆိုတာတော့နာကြီးအရွယ်နဲ့မလိုက်ဘူးအော်ဒီကလေးတွေရှိရေဘဝကတော့ဒီတော့ဒီလေးတွေကြီးရတယ်ရှိဘဝမဟုတ်ဘူးတော့ရှိတော့မခံဘူးဘူးကြောက်တော့ခါပြီဟုတ်ရတယ်နောက်တပတ်နှစ်ပတ်လောက်ထိဒါဒီတိုင်းဆက်နေရမှာဆိုသူတို့ဘုံရတာရဲ့ဒီဒုက္ခပါဘီဘီဘီကလေးကြီးတစ်ခါလဲပြီးမင်းလားသူနဲ့တော်ရွယ်သူနဲ့တော်ရွယ်ဟာဘုံချုပ်ဘုံချုပ်ကြီးကြီးချုပ်မထားသူလဲပြီးမင်းရာအမလေးကွာငါတို့ရအမလေးရာရာမုတ်ကမုတ်ကမင်းရှားပါတဲ့မုတ်မူလားမသိဘူးကွာတစ်ဖက်ကြီးတစ်ဖက်ရပြည့်ညီမလေးရပါမင်းတစ်ဖက်ကြီးနေ